ဒီမှာလဲကျမကမျိုးစေ့နဲ့ပတ်သက်ပြီးတော့ပဲဆက်ပြီးတော့ပြောသွားမှာဖြစ်ရအောင်ရှင်မသက်ခရစ်ဝင်ခန်းကြီး 7 အဒီနေ့မှာလဲကျမကမျိုးစေ့နဲ့ပတ်သက်ပြီးတော့ပဲဆက်ပြီးတော့ပြောသွားမှာဖြစ်တယ်မျိုးစေ့တစ်ခုအကြောင်းကိုကျမပြောခြင်းတယ်မျိုးစေ့တစ်ခုโอเคအဲ့တော့ဒီမှာမျိုးစေ့လေးတစ်ခုအကြောင်းကိုဖော်ပြထားတယ်သူကမုံညင်းစေ့ဖြစ်တယ်ဘုရားသခင်ပြောတယ်ကောင်းကင်နိုင်ငံတော်ကမိုးလေနိုင်စိုက်တော့မုံညင်းစေ့နဲ့တူတယ်ဟဲ့ဘုရားကလည်းကောင်းကင်နိုင်ငံတော်ကခွန်အားကြီးတယ်လို့ပြောရမှာကောင်းကင်နိုင
tin yu bo lo de myo se ko site tat pho yan twat le chin mo lo de a ra ma be jama ro ha kaung kin nai ngan ye tabo tabawa o na le ma phit de to lo mya mya do tin naw ri ya myo se a chang tait ma pyo myo se a chang pyo wa ma shat de myo se a chang lu re ko pyo wa ma ngar do tu su si ma alu ngwe kaung de lo khan sa ma la ma ti bu so pyo khan sa de jama di ni di niya ma jama twat alu ngwe la kaung niya ma hoh ba Amen. Hello, Mule. Along with my Musa, Jama Yongji Bidaba. Amen. Jama didn't pione area. Kong in Nanganoe, Nia, Mapsed at Pione Ara. Kong in Nanganoga, Munyans in a dure. Muse in a dure. Munyans zilu pureka, Muse of Pyojan Apsed. Munyan bin Lumabio. Munye dilu lemabio. Munyan poem, Munyan jua alo lemabio. Again, Muse of Pione Apsed. Jamara, the Muse down Tibo Lure, Tinu Molure, Muse. Site the poyan ra lo de juma ne du win ka maung nga ha myo si chang ti bo lo de let twi lou pho lo de amen a da phaya ga juma ro ko ti si chin de myo si so ra ga ala la a mya ji shi yo paw myo si so ba le ala la a mya shi myo si de si ya ni pi lo a pin ni a mya ji phit la nai de myo si de si ya ni pi lo a ti de a mya ji ti la nai de myo si so re taba wa ha potential so re alala amyaji shi da phit de maysay ti la tet ma ba be shi shi a ra ha alala amyaji shi amen tet ma ba be shi shi a ra ha to bwa bu alala amyaji shi pyo paw tin pi ga de pat lo jama ro pyo de lo tin ai ka ko kain pi ro pyo paw nga ma alala amyaji shi ye nga ai the pa san alala amyaji shi ye to bwa bu alala amyaji shi ye hallelujah Okay, dia ya ne patat pi lo phaya ka kaba u chan ma khle ya pyo de. Myo se ko site de so yin a pin paung me so de chang ko phaya ka kaba u chan ma khle ga di niya ma ko loka ji twet pe ke de. Hallelujah. Da ha ba le so natural law. Pyo paw ba law le natural. Da ba wa ye niya ma phit de. A pin site me so yin myo se de se ko mye ji de ma cha lai. Te cha paw a pin paw la de. A di di la de. Pian pi lo ai the ne myoze pian phit la de pian sai lo ya da ba le natural law okay that's why supernatural law a ba le myoze ne patat pi lo no jama ro natural law a ya phin timothy sai de so yin ba pian ya ma le timothy pian ya pandi sai de so yin ba pian ya le pandi pian ya le ho la da ha thabawa ye niya ma da me supernatural law ja ro tin sai da tha tu teng at temo di site da me temo di site me malaka di yo zabit di yo chan ne ati di yo pyan ya ba cha mlo le so a ra ga supernatural law phit da a juma ro ga natural law de ma le ni thai ni de khu lat shi a chein ma amen a ri pyin juma ro supernatural war de ma le ni thai ne tu ri phit da ba ne yaw ti le juma ro tabawa lun lu ri phit da amen tabawa lun a ya ri so de ge shi ye na so o ji min le ti nai ne
နဆိုးတကယ်ရှိရဆိုတော့မသိကြဘူးလားသိတယ်ဒါဆိုရင်ဖျားခင်ရှိရဆိုတော့တင်ယုံဖို့တင်တယ်အာမင်အချို့ကနဆိုးနဲ့ပုံနီးနေတဲ့လူတွေရှိရနဆိုးနဲ့ပုံနီးတဲ့လူတွေကျွန်မအားပေးခြင်းနဲ့ဖျားခင်ရှိတာကိုလည်းယုံပါဟာလေလုယာနဆိုးကြယုံပြီးဖျားရှိရကြမယုံတဲ့အဖွဲ့တွေလည်းရှိရနော်ထူးဆန်းတယ်အဲ့ဒါโอเคတဘာဝလုံးနေပေဆိုတာရှိရကျွန်မတို့ယေရှုရလာတဲ့အခါအဲ့ဒီတဘာဝလုံးနေပေတွေမှာပါအုပ်ဆိုးရတဲ့သူတွေဖြစ်လာတယ်တဘာဝလုံးနေပေတွေမှာဖျားသခင်နဲ့အတူရှောက်လှမ်းရတဲ့သူတွေဖြစ်လာတယ်ဒါပေမဲ့ကျမတို့ကတဘာဝလူပဲမဟုတ်တော့တဘာဝလွန်လူတွေဖြစ်လာ natural law နဲ့ပဲကျမတို့ကအလုပ်လုပ်တာမဟုတ်တော့ supernatural law နဲ့အလုပ်လုပ်လာဒီနေ့မှာ supernatural world ထဲမှာမျိုးစေ့စိုက်ခြင်းကြောင့်ကျမပြောသွားကြတာဖြစ်တယ်အာမင်အဲ့တော့ကျမအရင်တုန်းကသိခဲ့တာကတော့သင်ပတ်စံမျိုးစေ့ခြင်းရယ်ပတ်စံပြန်ပြီးရိတ်ရမယ်အဲ့ဒါပဲကျမသိခဲ့ဟုတ်လားကျမတို့အဲ့လိုပဲသင်ကြားပေးခြင်းခံရတယ်သင်ငွေကြေးနဲ့ပတ်သက်ပြီးမျိုးစေ့ခြင်းရယ်ဆိုရင်ဖယားကတင့်ကိုအစ30အစ60အစ100ပြန်ပြီးတော့ကောင်းကြီးပေးမယ်ဟုတ်တယ်နော်ကျမတို့အဲ့လိုတိခဲကြရတယ်တော်တော်များများသောသူတွေကဒါ Sunday School ရဲ့နေကျမတို့သင်ပေးခြင်းခံရတဲ့အရာဖြစ်တယ် Inside တဲ့အရာကိုသင်ပြန်ရမယ်တိုးပွားခြင်းနဲ့အတူပြန်ရမယ်အစ30 60 100တိုးပွားခြင်းနဲ့အတူပြန်ရမယ်ဒီလောတော့နားလည်မယ်လို့ကျမယုံကြည်တယ်ဒါပါလေ natural law ဖြစ်တယ်တဘာဝဏီယာမokay supernatural world မှာကြာတော့အဲ့လိုအလုံးမလုပ်တော့တဘာဝလွန်နေပေမှာကြာတော့ဖခင်ကမျိုးစစ်ကျဲတယ်ဆိုရင်ကျဲလိုက်တဲ့အရာထပ်ပို့ပြီးတော့လိုအပ်သမျှဖခင်ကထပ်ပေးတယ်သင်ပါလိုအပ်နေလေလိုအပ်တဲ့အရာဖခင်ပြန်ပေးတယ်အဲ့ကျွန်မဒီအရာနဲ့ပတ်သက်ပြီးကျန်းစာမှာကျွန်မကြည့်တဲ့အခါမှာတော်တော်များများသောအရာတွေမှာဖခင်သခင်ကအဲ့ဒီညမာကိုအသုံးပြုပြီးအလုပ်လုပ်တယ်ဆိုတော့ကျွန်တော်တွေ့ရဒီနေ့မှာဖခင်မိတ်ဆွေကိုလည်းဖွင့်ပြလိုက်မယ်အဲ့ခါမှာမိတ်ဆွေတို့ပို့ပြီးတော့မျိုးစေ့နဲ့ပတ်သက်ပြီးသဘောပေါက်လာမယ်လို့ယုံကြည်။ဘာဖြစ်လို့လဲ?ကောင်းကင်နိုင်ငံတော်ဟာမျိုးစေ့လို့ဘုရားပြောထားတယ်။ကျွန်တော်တို့မျိုးစေ့အကြောင်းနားလည်ဖို့လိုတယ်။မျိုးစေ့ထဲမှာကျွန်တော်တို့စိုက်ပျိုးတက်ဖို့ရန်အတွက်လိုတယ်။ဟာလေလုယာ။အာမင်။ပြောပါဦးငါလေသမားဖြစ်တယ်။ဘယ်နှယောက်ဒီမှာဖာမာတွေရှိလဲ။လေသမားဆိုတာဘာလဲ?စိုက်တတ်တဲ့လူတွေ။စိုက်ပြီးတော့ဒီတိုင်းမဲ့မစိုက်လိုက်ဘူး။ပြန်ပြီးတော့ရိတ်သိမ်းတော်သူတွေ။အာမင်ဒီထဲမှာရိတ်သိမ်းမဲ့လူဘယ်နှယောက်ရှိလဲ?Hallelujah. Okay, ကျမတို့ဒါကြောင့်မျိုးစေ့အကြောင်းနားလည်ဖို့လိုတယ်။အဲ့တော့ကျမနဲ့တူရှင်လုကာခရစ်ဝင်ခန်းကြီး9အငယ်36နဲ့38မှာကြည့်ရင်မြင်ရတယ်။အတူတူကဖတ်ကြည့်ရအောင်။ရှင်လုကာခရစ်ဝင်ခန်းကြီး10ခန်းကြီး9အငယ်36ကနေ38မှာအရင်ဆုံး။ပါရိရှေတယောက်ဒီအစာကိုသုံးဆောင်တော်မူစေခြင်းကကိုရိုကိုခေါ်ပင့်လျင်ထိုပါရိရှေအိမ်တို့ကြွ၍ဇပွဲ၌လျောင်းတော်မူ၏ထိုသို့ဇပွဲ၌လျောင်းတော်မူသည်ကိုထိုမျိုး၌စိုးသောမိန်းမတစ်ယောက်သည်သိလျင်စီမွေးကြောက်ဖြူခွက်တစ်လုံးကိုယူခဲ့၍နောက်တော်၌ခြေတော်အနီးနားမှရက်လျက်ငိုကြွေး၍ခြေတော်ပေါ်သို့မျက်ရည်ကျလျင်မိမိသပင်နှင့်တုပ်လေ၏ခြေတော်ကိုနမ်း၍စီမွေးနှင့်လိမ့်လျက်နေ၏အဒီမှာအမျိုးသမီးတယောက်ရှိရယ်သူကနော်ဒီအမျိုးသမီးကကောင်းတဲ့အမျိုးသမီးတော့မဟုတ်ကျန်းစာမှာအတိအလင်း၃နိုင်စိုးသောအမျိုးသမီးတဲ့ဘလောက်စိုးလဲဆိုတော့ကျမတို့အတိကြတော့မသိရအောင်ဒါပေမဲ့တေချာပေါက်စိုးတယ်စိုးသောအမျိုးသမီးတယောက်ဖြစ်တယ်ယောက်ျားရှုပ်တာပဲလားဒါမှမဟုတ်လူလိန်လားနော်အာဒါမှမဟုတ်သူနဲ့စိုးဆွဲတဲ့အမျိုးသမီးလားတခုခုတော့စိုးတာတေချာတယ်သူကတော်တော်လေးစိုးလို့လေကျန်းစာစိုးသောအမျိုးသမီးလို့ထည့်ပြီးတော့ရေးရတာဖြစ်တယ်အဒီမျိုးသမီးမှာလိုအပ်ချက်တွေအများကြီးရှိတယ်။စိုးတဲ့လူတယောက်မှာလိုအပ်ချက်တွေအများကြီးရှိတယ်။ဟုတ်လားမဟုတ်ဘူးလား။ကျမတို့စိုးခဲ့တုန်းကနော်ကျမတို့အများကြီးပဲနှစ်စိုးတွေညှင်းစိမှုကနေလွတ်မြောက်ဖို့လိုတယ်။ပတ်စံလည်းအမြဲတမ်းမရှိဘူး။အကျွေးရအမြဲတမ်းရှိတယ်နော်။ကျမတို့မှာစားစရာတွေဆိုလည်းကောင်းကောင်းမစားနိုင်ဘူး။အစိုးတဲ့အချိန်တွေမှာလိုအပ်ချက်တွေအများကြီးရှိတယ်။ဒါပေမဲ့ဒီအမျိုးသမီးကလေယေရှုစီလာတဲ့အခါမှာမျိုးစင်းနဲ့အတူတူလာတယ်။ तू ကသူဒီတိုင်းမဲမလာဘူး။ယေရှုစီ तू လာတဲ့အခါမှာကြောက်ဖြူအိုစီမွေးကြောက်ဖြူခွက်ကိုသူဟာယူပြီးတော့လာတယ်။လာပြီးတော့ယေရှုရဲ့ခြေတော်ရင်းမှာအဲ့ဒီကြောက်ဖြူအိုးကိုခွဲပြီးတော့အဲ့ကထွက်လာတဲ့စီနဲ့ယေရှုရဲ့ခြေတော်ကိုတုပ်လိမ့်တယ်။ဘာလဲမျိုးစေ့ကျေးလိုက်တာဖြစ်တယ်။ဟာလေလုယာ။သူရဲ့မျိုးစေ့ကိုကျေးလိုက်တဲ့အခါမှာအန်အိုးစီကမိတ်ဆွေအဲ့ဒီမျိုးစေ့ကတိတ်တိတ်လေးတော့မဟုတ်ဘူး။အဲ့ဒီမျိုးစေ့ကအလွန်တန်ဖိုးရှိတဲ့အရာသူစီမှာရှိတဲ့အရာတွေမှာတံမိုးအရှိဆုံးအရာတစ်ခုဖြစ်လိမ့်မယ်။အဲ့ဒီခေတ်မှာအမျိုးသမီးတွေကဒီကြောက်ဖြူအခွက်ကိုသူတို့တင်ထားတယ်ဆိုတဲ့သဘောကသူတို့တနေ့မှာမင်္ဂလာဆောင်တဲ့အခါမှာမင်္ဂလာမဆောင်ခင်မှာသူတို့ကိုသူတို့ဒီကြောက်ဖြူစီပေါ့နော်ကြောက်ဖြူခွက်ထဲကနတ်သားစီနဲ့တုပ်လိမ့်ဖို့ရန်အတွက်ဖြစ်တယ်။သူတို့အတွက်အရေးကြီးတဲ့ပွဲအတွက်သူတို့တင်တဲ့ပစ္စည်းဒီခေတ်နဲ့ဆိုလို့ရှင်လဲဒေါ်လာပေါင်းတောင်းတဲ့ချီတန်တဲ့ပစ္စည်းမျိုးဖြစ်ပါတယ်။
เนาะตามันยูยูยีมวยหลุมยูเวมหอบผู้อะยังโออโพถ่ายเดปิสิဖြစ်တယ်ဒါကြောင့်မလို့เนาะလုကာခန်းကြီး9အငယ် sorry မတ်သဲခန်းကြီး26မှာအငယ်6ကနေ9မှာလူတယောက်ကပြောတယ်တပည့်တော်တယောက်ကဘာဖြစ်လို့ဒီကြောက်ဖြူခွက်ကိုမင်းအကျိုးမဲ့ကုံဆုံးစေတာလဲဒီကြောက်ဖြူခွက်ကိုမင်းအကယ်လို့ရောင်းမယ်ဆိုရင်ဒီနတ်သားစီကိုရောင်းမယ်ဆိုရင်စင်းရဲသားတွေအများကြီးစားလို့ရတယ်အဲ့လောက်တော့ပြောရတယ်ဘာလို့လဲဆိုအရန်တံပိုးကြီးလွန်းလွန်းโอเคမိတ်ဆွေကိုနားလေစေခြင်းနဲ့သူ့ယူလာတဲ့ပစ္စည်းကသူ့အတွက်အကောင်းဆုံးအရာဖြစ်တယ်ဒါပေမဲ့အဲ့ဒီမျိုးစေ့ကိုသူဟာသူ့အတွက်မသုံးမင်းနဲ့ယေရှုအတွက်သူဟာမျိုးစေ့ကိုကျဲလိုက်တယ်ယေရှုရဲ့ခြေတော်ရင်းမှာသူ့ရဲ့ကြောက်ဖြူခွက်ကိုခွဲပြီးတော့အဲ့ဒီထွက်လာတဲ့စီနဲ့ယေရှုရဲ့ခြေတော်ကိုသူဗိတ်သိမ့်ပေးတယ်ဟာလေလုယာအဲ့လိုမျိုးသူလှုပ်တဲ့အခါမှာဘာဖြစ်ချင်းအခွင့်သူရတယ်လေတကယ်တော့ तू ဟာလိုနေတာပတ်စံမဲလိုတာမဟုတ်ပါဘူး။ तू မှာလိုအပ်ချက်တွေအများကြီးရှိတယ်။ဒါပေမဲ့ကျမတို့အတူတူကကြည့်အောင်အငယ်58ကနေ90မှာလုကာအခန်းကြီး9အငယ်58ကနေ90မှာယေရှုကသူ့ကိုဘာဖြစ်စေလဲ။အတူတူကဖတ်ရအောင်။ထိုမိမအားလေသင်သည်အပြစ်တော်နဲ့လွတ်လေပြီဟုမိန်တော်မူ၏။ဇပွေး၌လျောင်းသောသူတို့ကအပြစ်ကိုလွတ်တော်ဤသူကအဘယ်သူနည်းဟုမိန်အောက်မေ့ကြ၏။ယေရှုသည်ထိုမိမအားသင်၏ယုံကြည်ခြင်းသည်သင်ကိုကယ်တင်ပြီးငြိမ်ဝတ်စွာသွားလော့ဟုမိန့်တော်မူ၏အာမင်အဲ့တော့ဒီမှာသူဟာမျိုးစစ်ကြေးလိုက်တဲ့ခါမှာဘာအခွင့်ရလဲဆိုလို့ရှင်ယေရှုကပြောတယ်အပြစ်လွတ်ပြီအပြစ်လွတ်ပြီဟာတကယ်လို့ဆရာမအပြစ်လွတ်တယ်ဆိုတာကမျိုးစစ်ကြေးတာကြောင့်အပြစ်လွတ်တာမဟုတ်ဘူးလေမျိုးအပြစ်လွတ်တယ်ဆိုယေရှုကအပြစ်လွတ်ခြင်းလို့လွတ်တာမဟုတ်ဘူးလားမဟုတ်ပါဘူးညီကိုမမတို့ယေရှုကအပြစ်လွတ်တဲ့အခါမှာအမြဲတမ်းယေရှုကြည့်တဲ့အရာတစ်ခုရှိရဲ့အဲ့ဒါဘာလဲဆိုယုံကြည်ခြင်းအာမင်ကျမတို့ယေရှုစီလာတဲ့အခါမှာဘာကိုယေရှုအမြဲတမ်းကြည့်လဲကျမတို့ရဲ့ယုံကြည်ခြင်းကိုကြည့်ရဲ့ဒါကြောင့်ယေရှုကလည်းဒီအမျိုးသမီးပြန်ခိုင်းတဲ့အခါမှာပြောရတဲ့စကားကဘာလဲသင်ရဲ့ယုံကြည်ခြင်းကသင်ကိုကယ်လွတ်ပြီအာမင်သင်ကိုကယ်တင်ပြီငြိမ်ဝတ်စွာသွားပါယေရှုကသူ့ရဲ့ယုံကြည်ခြင်းကိုမြင်တယ်ယေရှုသူ့ရဲ့ယုံကြည်ခြင်းကိုဘာအားဖြင့်မြင်လဲကိုယ်တော်ကျမနောင်တရပါလေလို့သူလာပြောလို့လားမဟုတ်ပါဘူး तू ဘာယေရှုဘာကိုမြင်လို့လဲသူ့ရဲ့မျိုးစေ့ကျေးခြင်းကိုယေရှုမြင်လို့ဖြစ်တယ်သူ့ရဲ့မျိုးစေ့နဲ့အတူယေရှုမြင်တဲ့အရာဘာလဲ तू ဟာတကယ်ယုံကြည်ခြင်းရှိရဲ့ယေရှုအပေါ်မှာ hallelujah hallelujah amen အဲ့တော့ तू ဟာဘာဖြစ်ခြင်းခွင့်ရလဲလွတ်မြောက်ရတဲ့ခွင့်ရတယ်ကယ်တင်ခြင်းရတယ်အပြစ်လွတ်ခြင်းခံစားရတယ်ငြိမ်ဝတ်ရတဲ့အခွင့်ကိုရတယ်ဒီမှာပြောရခါငြိမ်ဝတ်စွာသွားလို့လို့ပြောရခါအင်္ဂလိပ်လို့ဆိုရင် be make whole လို့အဓိပ္ပာယ်ရတယ် be make whole whole ဆိုတဲ့အဓိပ္ပာယ်ကငြိမ်သက်သွားတယ်အဲ့ဒါပြောတာမဟုတ်ဘူး whole ဆိုတာပြည့်စုံတာဘာမှလိုအပ်ချက်မရှိတာအာမင်သူ့ကိုဖယားခင်ကယေရှုကဘာမှလိုအပ်ချက်မရှိဘဲနဲ့ပြည့်စုံရတဲ့အခွင့်ကိုပေးတယ်အာမင် okay ဒီမှာကျမတို့သင်ယူရမယ့် spiritual law ရှိတယ်ဝိညာဉ်ရဲ့နေရာမှာရှိတယ်။အဲ့ဒါကဘာလဲဆိုတော့ကျမတို့မျိုးစစ်ကျေးတယ်ဆိုရင်သင်ကျေးလိုက်တာကတော့ငွေကျေးပဲ။ဒါပေမဲ့ပြန်ရတဲ့အရာကငွေကျေးပဲမကတော့ကျန်တဲ့အရာတွေပါပြန်ရတယ်။ဝိညာဉ်ရဲ့လွတ်မြောက်ခြင်းတွေ၊ကျမ်းမာခြင်းတွေ၊ပြည့်စုံခြင်းတွေပြန်ပြီးတော့ရရှိတာဖြစ်တယ်။ hallelujah ကျမတို့ရင်တော့သင်ခဲ့ရတော့ပတ်စံမျိုးစစ်ကျေးတာပတ်စံပြန်ရဖို့ပဲလို့ကျမတို့ထင်တယ်။အဲ့ကြောင့်အချို့ကလည်းငါပတ်စံမလိုတော့အဲ့ဒါငါမျိုးစစ်မကျေးတော့ငါပစံသိမမှတ်ဘူးအဲ့ဒါကြောင့်ငါမျိုးစိတ်မကျေးတော့ဘူးသူကအဲ့လိုထင်တယ်မဟုတ်ဘူးမျိုးစိတ်ကျေးခြင်းကတင့်ကိုပစံနဲ့မကဘူးတင့်လိုအပ်တဲ့အခြားအရာတွေမှာပါပြန်လေရိတ်သိမ်းရတဲ့အခွင့်ကိုရတယ်ဟာလေလုယာ okay ချို့လူတွေတိတ်သဘောမပေါက်သေးကျွန်မနောက်ထပ်ဥပမာတစ်ခုထပ်ပြီးတော့ပေးမယ်အကျောင်းဆရာမပြောရရနားရနားလေဒါပေမဲ့သိမသိတယ် okay ဒါဆိုရင်ကျွန်မတို့ရှင်လုကာခရစ်ဝင်ခန်းကြီး16မှာနောက်တယောက်ကြောင်ကြည့်အောင်အငယ်၈ကနေပြီးတော့တစ်စေးမှာဇက်ကေးရဲ့အကြောင်းကိုမြင်ရတယ်သူကဖတ်ရအောင်ဇက်ကေးကြောင်ဇက်ကေးဒီရက်နေ၍သခင်အကျွန်ုပ်၏ဥစ္စာတဝက်ကိုစင်းရဲသောသူတို့အားပေးပါ၏တယောက်သောသူ၏ဥစ္စာအနည်းငယ်ကိုကျွန်ုပ်ယူမိလျင်လေးစားပြန်၍ပေးပါ၏ဟုသခင်ဖျားကိုရှောက်ဆို၏ယေရှုကလည်းဤသူသည်အာဗြဟံ၏သားဖြစ်သည်နှင့်အလျောက်ယနေ့ပင်ကယ်တင်တော်မူခြင်းဂျေဇုသည်ဤအိမ်အပေါ်မှတက်ရောက်လေ၏လူသားသည်ပျောက်သောသူတို့ကိုရှာ၍ကယ်တင်အံ့သောငှာကြွလာသည်ဟုဇက်ကေးကိုမိန့်တော်မူ၏
်အာမင်အဲယေရှုနဲ့ဇကေတွေ့တဲ့အကြောင်းတော့ကျွန်မအကြေတဝင့်ပြန်မပြောတော့အားလုံးလည်းသိတယ်ယေရှုကသူ့တော့သမောသဖမ်းမတက်နေတာမြင်နေဇကေလာနော်ငါမင်းအိမ်မှာဒီနေ့ညစာစားမယ်ပြောတယ်အဲယေရှုနဲ့ဇကေနဲ့အိမ်မှာတွေ့အဲဇကေနဲ့တွေ့တဲ့အခါမှာဇကေကပထမဦးဆုံးယေရှုစပြီးတော့ဗာပြောလေးဆိုကိုရောတဲ့ကျွန်တော်မှာရှိတဲ့ဥစ္စာတွေကနေတဝက်ကိုတဲ့စင်းရဲတဲ့သူတွေကိုကျွန်တော်ပေးမယ်တဲ့ကြည့်ဒါပါလေမျိုးစေ့ဖြစ်တယ်ဟုတ်လားငွေကြေးပိုင်းဆိုင်ရာမျိုးစေ့စင်းရဲတဲ့သူတွေကိုကျွန်တော်ဥစ္စာတဝက်ကိုပေးမယ်အကယ်လို့သူများပတ်စံကိုမတရားကျွန်တော်ယူမိတယ်ဆိုရင်လေတဲ့လေးစားပြန်ပြီးတော့ပေးမယ်ဒါပါလေသူ့ရဲ့မျိုးစေ့ခြေကြောင့်ကျွန်တော်တို့မြင်ရတယ်စေရတဲ့သူတွေကိုသူ့ဥစ္စာတဝက်ကိုသူပေးမယ်သူမျိုးစေ့ကျဲမယ်အဲ့လိုပြောလဲပြောရောယေရှုကအစတော့ကဘာမှမပြောသေးဘူးနော်သူမျိုးစေ့လေးကျဲရောယေရှုကသူ့ကိုဘာပြောလဲဆိုဤသူကအာဗြဟံ၏သားဖြစ်တယ်အာဗြဟံ၏သားဆိုတော့ဘာပြောရလဲအာဗြဟံကယုံကြည်ခြင်းအပြင်ဖြောင့်မတ်ခြင်းကိုရတော်သူဖြစ်တယ်အဲ့တော့ဇကေးကိုပြောချင်တာလေဤသူကယုံကြည်ခြင်းရှိတော်သူဖြစ်တယ်လို့ယေရှုကပြောတာအဲ့ယေရှုကသူ့ရဲ့ပေးကမ်းခြင်းမှာသူ့ရဲ့ယုံကြည်ခြင်းကိုမြင်တယ်ဟာလေလုယာအဲ့ဒီခါမှာယေရှုပြန်ပြီးတော့ကောင်းကြီးပေးတယ်။ဒါပေမဲ့ကောင်းကြီးပေးတဲ့အခါငွေကြေးပိုင်းဆိုင်ရာပဲကောင်းကြီးပေးတာမဟုတ်ဘူး။ဇကေးကအရင်ချမ်းသာတယ်။ပတ်စံမလို့။တကယ်တမ်းပြောရမယ်ဆိုဇကေးကပတ်စံရှိပြီးသား။အခွန်ခံလေ၊ तू ကလစာလေးတော်တော်ကောင်းတယ်။နော်၊ तू များတွေလည်း तू တော်တော်ကောင်းကြီးပေးကြတယ်။ဟာလေလုယာ။ तू ပတ်စံမလို့။ तू ဘာလို့နေရလဲဆိုကေတင်ခြင်းရဖို့လို့နေ။ तू ဘာလို့နေရလဲဆိုလို့ရှိရင် तू မိသားစုလိုက်ဖခင်ရဲ့နိုင်ငံတော်ကိုတွေ့မြင်ခွင့်ရဖို့လို့နေတာဖြစ်တယ်။အဲ့တော့ယေရှုကဘာပြောလဲဆိုဒီအိမ်အပေါ်မှာဖခင်ရဲ့ကေတင်ခြင်းဂျေဇုဟာတက်ရောက်လိမ့်မယ်။ဟာလေလုယာ။ဟာလေလုယာ။ဇကေးရဲ့အထင်းမှာယေရှုကယုံကြည်ခြင်းကိုမြင်တယ်။ယေရှုကသူ့ရဲ့အသက်တာထဲမှာလိုအပ်နေတဲ့ကောင်းကြီးကိုပေးတယ်။မိသားစုလိုက်ဖခင်ကိုမြင်တွေ့စရာဖို့ဖြစ်လာတယ်။အာမင်။ဒီမှာကျမနားလေစီခြင်းနဲ့အရာဘာလဲ။ကျမတို့သက်တာမှာမျိုးစိကျဲတယ်ဆိုရယ်။ကျမတို့ထင်ခဲ့တာပတ်စံပဲပြန်ပြီးရိတ်သိမ်းရမယ်လို့ထင်တာမဟုတ်ဘူးဖခင်ကကျမတို့ကိုဝိညာဉ်ရေးအပိုင်းဆိုင်ရာကောင်းကြီးတွေပင်ပြန်လဲပြီးတော့ရိတ်သိမ်းခွင့်ပေးတယ်ဆိုတာမြင်ရတာဟာလေလုယာဟာလေလုယာโอเคနောက်တစ်ယောက်အကြောင်းကျမထပ်ပြီးတော့ပြောမယ်အချို့တွေသဘောတိတ်မပေါက်သေးဒီတစ်ခုပြောလိုက်ရင်တော့တော်တော်ပေါက်သွားမယ်လို့ကျမယုံတယ်โอเคရှင်လုကာခရစ်ဝင်ခန်းကြီး9မှာဖြစ်တယ်လုကာ9အငယ်1ကနေ9မှာကျမတို့တတ်မှုတယောက်အကြောင်းကိုမြင်ရတယ်အားလုံးတူတကွဖတ်ရထိုမျိုး၌တမိုး၏ကျွန်းတယောက်သည်နာ၍တေခါနီးရှိသူ၏သခင်သည်သူ့ကိုချီယေရှု၏သတင်းတော်ကိုကြားလျင်ယူရအမျိုးအကြီးအကဲတို့ကိုအထံတော်သို့ဆေလွတ်သဖြင့်ကိုတော်သည်ကြွ၍ထိုကျွန်းကိုချမ်းသာပေးတော်မူမည်အကြောင်းတောင်းမန်လေ၏ထိုသူတို့သည်ယေရှုထံတော်သို့ရောက်လျင်ဂျေဇုတော်ကိုခံမြစ်သူသည်ခံထိုက်တော်သူဖြစ်ပါ၏သူသည်အကျွန်ုပ်တို့အမျိုးကိုနှစ်သက်၍အကျွန်ုပ်တို့အဖို့တရားစရက်ကိုစောက်ပါပြီဟုကြက်ကြက်တောင်းပန်ကြ၏အဒီမှာတမူးတယောက်ရှိတယ်သူကနော်သူ့ရဲ့ကျွန်းတယောက်ကနာတယ်အဲ့တော့သူကဣသရေလလူတွေအရန်ချစ်တယ်တကယ်တော့သူကတပားအမျိုးသားတယောက်သူကဣသရေလလူမဟုတ်အဲ့ချိန်မှာယောမအင်ပါယာလာပြီးတော့ဣသရေလနိုင်ငံအုပ်ဆိုးတဲ့အချိန်ဖြစ်တယ်ကဲဒီတမိုင်းကြောင်းလေးကိုခဏလောက်ခေါင်းထဲမှာစဉ်းစားစေချင်တယ်အဲ့တော့သူကချာလူမျိုးတယောက်ပဲဒါပေမဲ့ तू ကယူရလူတွေကိုချစ်တယ်ချစ်တဲ့အတွက်ဘာလုပ်ပြီးလဲဆိုသူတို့အတွက်တရားစရက်တွေကိုစောက်ပေးတယ်ဘာလုပ်လဲ तू မျိုးစေ့ကျဲတယ်အဲနိုင်ငံတော်တွေမှာ तू မျိုးစေ့ကျဲတယ်အဲ့တော့ယေရှုကိုယူရလူတွေကလာပြီးတော့တောင်းပန်တယ်ကိုတော့ तू အရန်ချစ်တဲ့ဂျွန်တယောက်နေမကောင်းဖြစ်နေတယ်ကိုတော့ကူညီပေးပါလားဆိုပြီးတော့ယူရလူတွေကလာပြီးတောင်းပန်တဲ့အခါမှာယေရှုကအဲ့ဒီလူရဲ့အိမ်ကိုကြွဖို့ရန်အတွက်လုပ်တယ်ဖယားဘသူရဲ့အိမ်ကိုကြွလဲမျိုးစေ့ကျဲတဲ့လူရဲ့အိမ်ကိုကြွဖို့ရန်အတွက်လုပ်တယ်။ Wow! Hallelujah! အဲ့တော့မဘာဆက်ဖြစ်လဲဆိုတော့အားလုံးသိတယ်။အားလုံးသိတယ်။ယေရှုလမ်းမှာသွားနေတဲ့တဝက်မှာသူကလူလွတ်ပြီးတော့ပြောတယ်ကိုရောကျွန်တော်ရဲ့အိမ်မိုးအောက်ကိုလာဖို့အတွက်ကျွန်တော်မခံထိုက်ပါဘူး။ကိုရောအမိန့်ရှိတယ်ဆိုရင်စကားသခွန်းပဲဆေလွတ်ပါ။ကျွန်တော်ရဲ့ငေသားဟာကျမ်းပါလိမ့်မယ်။ Hallelujah! ယေရှုကအဲ့နေ့မှာသူ့ကိုဘာပြောလဲ You have a mega faith လို့ပြောတယ်။တင်းမရှိယုံကြည်ခြင်းအလွန်ကြီးလာတယ်လို့ယေရှုကပြောတယ်။ Hallelujah ။ဘာကြောင့်မလို့ယေရှုကသူ့ရဲ့အိမ်ဒီကြွဖို့ရန်အတွက်ဖြစ်လာပြီးကောင်းကြီးပေးဖို့ရန်အတွက်ဖြစ်လာတာလဲ။ဘာကြောင့်မလို့သူ့ရဲ့ကျွန်းကိုချမ်းသာစေဖို့ရန်အတွက်ဖြစ်လာလဲ။ तू မျိုးစေ့ကျဲတဲ့အတွက်ကြောင့်။မျိုးစေ့ကျဲခြင်းဟာပတ်စံပဲပြန်ပြီးရိတ်သိမ်းရတာမဟုတ်ဘူး။ချမ်းသာခြင်းကိုပြန်ပြီးတော့ရိတ်သိမ်းရတယ်။
Hallelujah. Music changing, Dine, at that time, a lumia chinkanzar, Zaka Draga. Home, you to me, Dragale, do you bought that I'm a piece of chinkanzabu and rapilar? Hallelujah. Okay, I told you to take your the warm about it. Siamale, that's a solution. Gating geno, lumia chin, or jamma genos, or person baby wailu yalula. Person baby or wailu or miaba. Mayaba Yung Ji Chin Ebayana in Apida. Get in Jin, how Yung Ji Jin Apia Maya. Jemma Jin, how Yung Ji Jin Apia Maya. Ame Lumia Jin, how Yung Ji Jin Apia Maya. Around Mama's Echel. My unit door training shall be Guacumatis Albane. Jemma Bureau Dicha Nathoma. Personally, way Lumia. Tammy Mays with Dila. Then a Yung Ji Jin, ha. Then music agent in Bialuya. Then Yung Ji Jin Below She Lays. Then bloom you pig and pow when he lays or gin, D9. Choria, you gin, she appeared. I mean, let him as it am Luna. The Nazi machine, I'm yarrow, I bought Dawi. Chop you worry, lam Luna. Then Yung Ji Chingo, then pig and gem, I'm ya. You should dilute your gire, comma, diluria. Mamma, you're not a sense she, now Jamma will be so we let him hold. Diluria mankan and alone that she. Hallelujah. Dimashia Luria alone and mankan and alone that she. Piazzi la vicoro di mapasan yacht and all Jamma Jempe, a little bonero la lumia. A little lare ludia she, Chansari machimons re ludia. Do a Pedruzia nebro. Tension or winning or Pedro and main lacanari, the gory low lunari Jamma ram, child of others Gary Pioram, you know, to a babioleso. Any winning on Alelu chenere and now beat it, di mapasan. Little Lurie of Babi Dale, Pedro, the Caribure, they sing alone, Emma, Manet, Nienze, Dodjam, Nisa, Dodjamlo, they have Paya and Nanganomia, they do have a pillar as a Missy Ganoa. Mayan and alone done it, Pesan Nero, Winion or Willumia. Mayan and alone done it, or Jemma Chinney, tomorrow, Lumia Chinney, Pesan Nero, Music, JB Willumia. Then a man can end alone done it. Jum Ji Jim of Piata Bureau. Music jam. Any music upon my piada king, then the dama low a day, low a day, a bill bomb, low edda, low jenna. A cholery, low edda is she, a chol low edam ho, low jenna is she. Me my yabuaro, low edda lupiolo yellow, malo edda lule she by chua. May you never amp about, lubio low levampia. Tamele lucinelli, eh, hola, eh, alumio lucine, yale pia pilam. Take your time up, Yona. Hallelujah. Amen. In our future, as a year, I'm about. Payal can let a little shiba. Amen. Amen. Ye diaga, goye, nalona, mamulure. Payajima, tomorrow labi, music jet a pole lure. Lugene yare, payal can peace on Queen Bela. In our year to go in Macabao, tomorrow Jemma yin a patta pirola. Dinyan a patta pirola. Okay, Jamanti Jambiome. The Yama, she was re amused me. Do I rot me piati out pipa, nine at the nine ganga. Di Bayamaga do a palole solution. Sholomon Ziola. Sholomoari chima, Kabama, Pinya, she's on shimbi. Osa, a tree was on it. Pinya, she's on shimbi and pit. Every she baga duale, every pinya, tension, do a. Pinya will lull at it and mute me pit. I may show them on steel to let she that them allow. Shwing we oh sorry, you be all right. Larry and a pissy appeared and be all Sholomon's you la. Music you la. Music you like a Sholomon to be to it. Missy Dilla. The Kalima music lure. Jimmy and a lure and a dribble music lure. I look you look at the music, Mamora Maho. I'm a sight up lure. Nia Mount Nale Bulure. Amen. At the two ballole music is you like a Sholomon and Dwee Queen. Dwee Queen, you mean Amaga. Sholomon, a pinya, thin Queen. Now, so much to a comment be. Pia a minute to she. Piao by Mienoire. Music Jerica, Piao by Mienoire. Music Jerica, pinya yadware. Hallelujah.
အဲ့တော့ကျမတို့ natural law ရမျိုးစစ်ချင်းကျဲတာပဲပြန်ရတမောဒီဆိုင်တမောဒီပဲပြန်စားတယ်ဒါပေမဲ့ supernatural war မှာကျတော့သင်ဆိုင်တာတခုဒါပေမဲ့သီးလာတဲ့အသီးတွေကအမျိုးမျိုးဖြစ်တယ်တမောဒီဆိုင်တယ်ဒါပေမဲ့မလကာသီးသီးတယ်စပစ်သီးသီးတယ်ပန်းသီးသီးတယ်လိမ္မော်သီးသီးတယ် hallelujah သင်ဆိုင်တာကတော့ငွေကြေးပိုင်းဆိုင်ရာမျိုးစစ်ပဲဒါပေမဲ့သင်ပြန်ပြီးတော့သီးလာတဲ့အရာကကျမ်းမာခြင်းပညာလွတ်မြောက်ခြင်းHallelujah မျိုးမျိုးသောအရာတွေဂုံတရေဖရာသခင်တင့်ကိုအမျိုးမျိုးသောတင့်လိုအပ်တဲ့အရာတင်လိုချင်တဲ့အရာတွေဖရာသခင်ကပြန်ပြီးတော့တီးခွင့်ပေးလာတယ် Hallelujah နားလည်မလားမသိနားလည်မလားမသိတိတ်နားမလဲသေးကျွန်မနည်းနည်းထပ်ပြီးကုညီအောင်မ Hallelujah ဘလို့ဆိုမိတ်ဆွေနားလည်စေခြင်းရှင်းလင်းစေခြင်းလို့ဖြစ်တယ်ကျွန်မနဲ့အတူကျမ်းစာတစ်ပတ်ကိုကျွန်မဖတ်စေခြင်းနဲ့နာလေနော်ရှင်လုကာခရစ်ဝင်ခန်းကြီး16အငယ်30ကနေ17မှာကျွန်မဖြည်းဖြည်းပဲတွားတယ်ဘာဖြစ်လို့လဲဆိုတော့ရှင်းလင်းစေခြင်းလို့ဖြစ်တယ်မိတ်ဆွေရဲ့တက်တာမှာဒီဗိတ်သိက်ချက်ဒီနေ့ည activate ဖြစ်လာပါစေ hallelujah အတူတူကဖတ်ရအောင်ရှင်လုကာခရစ်ဝင်ခန်းကြီး16အငယ်30ကနေ17အနေငယ်သောအမှု၌သစ္စာရှိသောသူသည်ကြီးသောအမှု၌လည်းသစ္စာရှိလိမ့်မည်။အနေငယ်သောအမှု၌သစ္စာမရှိသောသူသည်ကြီးသောအမှု၌လည်းသစ္စာမရှိ။သို့ဖြစ်၍မမြဲသောလောကီစည်းစိမ်ကို300တွင်သင်တို့သည်သစ္စာမရှိလျက်မှန်သောစည်းစိမ်ကိုသင်တို့၌အဘယ်သူအပ်မည်နည်း။ Okay ဖျားခင်ကောင်းကြီးပေးပါစေဖတ်သွားတဲ့သူတွေ။အော်ဒီမှာပစံကိုလောကမှာဖခင်ကဘလို့ပဲမြင်လဲဆိုမမြဲသောစည်းစိမ်လို့ပဲမြင်တာအာမင်အဲ့တော့ကျွန်တော်တို့ယုံကြည်သူသားသမီးတွေအတွက်ပတ်စံကကျွန်တော်တို့အတွက်စစ်မှန်တဲ့ချမ်းသာခြင်းမဟုတ်ဟုတ်လားကျွန်တော်တို့အဲ့လိုပဲမြင်ကြတယ်ဟုတ်တယ်နော်ပတ်စံကအဓိကမဟုတ်ဘူးဆိုတာကျွန်တော်တို့သိတယ်အထည်တွေမှာသိတယ်ဘာလို့လဲဆိုတော့အချို့သောအရာတွေကပတ်စံနဲ့ဝေလို့မရတဲ့အရာတွေရှိတယ်ဟုတ်လားဒါပေမဲ့ပတ်စံကကျမတို့မမြဲတဲ့စည်းစိမ်တစ်ခုအနေနဲ့ဖခင်မြင်ပေမဲ့မြင်ပေမဲ့တေချာနားထောင်နော်ဒီမှာပါပြောလေမမြဲသောစီးစဉ်ကို300တွေသင်တို့သစ္စာမရှိရင်တဲ့သစ္စာမရှိဘူးဆိုရင်ပစံနဲ့ပသက်ပြီးတော့မှန်မှန်ကန်ကန်မသုံးတတ်ဘူးဆိုရင်ပစံနဲ့ပသက်ပြီးတော့မပေးတတ်ဘူးဆိုရင်ပစံနဲ့ပသက်ပြီးစေဖို့တဖို့သစ္စာမရှိဘူးဆိုရင်မြဲတဲ့စီးစဉ်မှန်တဲ့စီးစဉ်ဘုရားမအပ်ဘူးတဲ့ဟာမှန်သောစီးစဉ်ဆိုဘာလဲတန်ရှင်သောဝိညာဉ်တော်ပြောမှန်သောစည်းစိမ်ဆိုဘာလဲဘိတ်သိက်ခြင်းကိုပြောတာဖြစ်တယ်။မှန်သောစည်းစိမ်ဆိုဘာလဲ anointing တကူတော် power ဖခင်ရဲ့တကူတော်ကိုပြောတာဖြစ်တယ်။ hallelujah ခုနကလွတ်မြောက်ခြင်းတွေကျမ်းမာခြင်းတွေကောင်းစားခြင်းတွေဉာဏ်ပညာတွေဒါတွေကဘာလဲမှန်သောစည်းစိမ်တွေမှန်သောစည်းစိမ်တွေဒါပေမဲ့မှန်သောစည်းစိမ်ကဘယ်အချိန်မှလာတယ်တဲ့လေမမြဲတဲ့စည်းစိမ်ဖြစ်တဲ့ပတ်စံကိုကျွန်တော်တို့ဘလို့သုံးလဲဆိုတဲ့အရာပေါ်မှာလာတယ်အဲ့ဒါဘုရားရဲ့ spiritual law ဖြစ်တယ်ဝိညာဉ်ရနေရမှာအကျမတို့တခါလေးကြာရင်မသိဘူးပုစံကိုဖြစ်တယ်လို့သုံးတယ်သုံးချင်တယ်လို့သုံးတယ်ဒါပေမဲ့ဘုရားကြည့်နေတယ်အဲ့ပုစံတော်မှမင်းတို့ကောင်းကောင်းမွန်မွန်မှန်မှန်ကန်ကန်မသုံးတတ်ဘူးဆိုရယ်ငါဘလို့ဖြစ်ပြီးတော့မင်းတို့ကြီးမြတ်တဲ့ဘုန်းတော်ဘိတ်သိမ့်ခြင်းဘလို့အဲ့ရမလဲဘလို့အဲ့ရမလဲဘုရားစိတ်မချဘူးဖြစ်တယ်ဘာဖြစ်လို့လဲဆိုတော့မမြဲတဲ့စီးစိမ်ကိုသုံးတာတော့မှကျမတို့စိတ်မချဘူးလေမမြဲတဲ့စည်းစိမ်ပစံတော်မှာအဲ့ငါဟာဖြစ်သွားတာဖခင်ပိတ်သိမ့်ခြင်းပေးရဲ့ငါအတွက်မင်းတို့နော်အားလုံးဘယ်သူမှတော့သူ့မော်ကြည့်ရဲမှာမဟုတ်တော့ငါအားလုံးထဲမှာဆရာပဲငါ့ကိုမင်းတို့မော်မကြည့်ကြနဲ့ဆိုတော့ဖြစ်သွားမှာဖခင်ကလည်းမပေးမှာမဟုတ်အဲ့ဘာဖြစ်လဲဖခင်ကအမြဲတမ်းကျမတို့ကိုကြည့်နေကျမတို့လက်ထဲမှာရှင်မျိုးစေ့ကိုဖခင်ကြည့်ဘလို့သုံးလိုက်ဘလို့သုံးလိုက်မှန်ကန်ဆိုတော့မျိုးစေ့စိုက်တတ်တယ်ဆိုရင်ကျမပြောမယ်ဝိညာဉ်ရနေပေမှာတဲ့ဟာတဲ့မစိုက်တဲ့အသီးတွေပဲလည်းပြန်ရိပ်ရမယ်မြဲသောစည်းစိမ်တွေကိုပြန်ပြီးတော့ရိတ်ရမယ်။ဘိတ်သိက်ခြင်းတွေပြန်ရိတ်ရမယ်။ကျမ်းမာခြင်းတွေရိတ်ရမယ်။လွတ်မြောက်ခြင်းတွေရိတ်ရမယ်။ hallelujah အာမင်။အဲ့တော့ဒီမှာညီကိုမောင်မတို့နားလေစေအချို့သောလူတွေကိုပတ်စံကချီနှောင်ထားတယ်သူတို့။ဖခင်ကျွန်တော်တို့ပတ်စံချီနှောင်ထားတဲ့ဘဝမှာမရှိစေချင်။ပတ်စံကိုတစ္ဆာရှိရှိသုံးတတ်စေချင်တယ်။စေဘူးတဖို့လတိုင်းမှန်မှန်ပေးတဲ့သူဖြစ်စေချင်တယ်။ကျမတို့ဘဝတရမှာမျိုးစေ့စိုက်တတ်တဲ့လူဖြစ်စေချင်တယ်။မျိုးစေ့ကိုစားပလိုက်တာမျိုးမဟုတ်ဘူး။အချို့ကမျိုးစေ့တွေဝါပလိုက်တာ။မျိုးစေ့ဝါလိုက်လို့ရှိရင်အပင်ထပ်ပေါက်လာအောင်မလား။မပေါက်လာတော့အချို့ຢာတွေကဖခင်ကျမတို့ကိုပေးတယ်။
save who save who's along with Jamaru, Pazette Tail I home ho. A chua hot pot, the akini, a con save who save who's along supply. Dumbiana, a colon saga in a mobu, a chua sayama. A chu a buying a sebo to posa da payaha, payao, bian be like. I mean, sebo to put the ham mobu sinam sinzane, say gumi in it. The sound lemon tone. The little sound mirror of Magine, and a payaha, bian be like. No, Jenna Poria, a chu Poria, payam, music I po. Tomorrow, Jibian Lare Kama, tomorrow, Choria, Mibari, Bian Page and Jare, Kaumare, Mibari, Ule, tomorrow, Babo Lure, go, join me, Jishu Puzu Bakera, Jesu Bian Sapo Lure, Yejire, Namajama Biobia Biazi, Mibari, beat out of my meme, a chudo, a poria, music, Sipole, pay out me. Jama Pia, tomorrow, not Cadalima, Biore, hey, Nino, a person, she, Abe, two, no, Mamia, Po, Babo, Lu Biore Kama. จม่าอเท่มาตะนี้จังวิญญาณน้องอ่ะอภัยอุเปลี่ยนมีเปาะปะตะพูตัวตื่นไปเลยบาเลยสออภัยตะบี้มาชื่ออ่ะอารมณ์อภัยอุเปลุไม่เอาตะมีมิวสิกใส่เอาเหมอาเมนบาไม่รู้เลยอภัยอุเปลามิวสิกใส่ดาหมอบูดาเจซูเปลี่ยนเสร็จดาตะโบบ่ล่ะจม่ารู้แต่คราวนี้จังชื่ออ่ะอารมณ์ซาไปชื่ออ่ะอารมณ์มีบาริวเจซูเปลี่ยนเสร็จมีบาริวเจซูแซมอะเยจีโกบ่มาเจซูปิゅเคเรดูเจซูตีตะเม ကျမ်းစာမှာဝတ်တင်ပေးတာဝိညာဉ်အသီးထဲမှာပါတယ်ဂျေဇုတိတက်ချမ်းဖြစ်တယ်။အကေဂျေဇုတိတက်ဖို့ဖခင်အရန်လို့ရှိ။ဒါပေမဲ့ကျမတို့အချို့ရတယ်မျိုးစေ့ဆိုင်ဖို့တော့ဖခင်ပေးတာ။ကျမတို့လာကရရတယ်ဆိုရင်မျိုးစေ့အတွက်ဖေတတ်တဲ့အကျင့်ရှိပါ။အာမင်။ဒါပြလို့လေတင်ဘဝမှာအခြားလိုအပ်တဲ့အပိုင်းတွေကိုဖခင်ကောင်းကြီးပေးဖို့အတွက်ဝိညာဉ်ကကျန်တဲ့အပိုင်းတွေသင်ကောင်းကြီးရဖို့
ဘောပေါက်နေပြီဖြစ်တယ်။စပြီးတော့သဘောပေါက်တယ်သဘောပေါက်ခေါင်းလေးပါလေးညိမ့်ပါအမေ။ဘာလို့လဲဆိုချို့လူတွေကအာမင်ဒူးပေမဲ့ကျမကနော် mask တွေအုပ်ထားတိတ်မမြင်ရအောင်လေနော်။အဲ့တော့ခေါင်းလေးပါလေးညိမ့်ပါကျမနည်းနည်းသဘောပေါက်မှာဖြစ်တယ်။ hallelujah ။အမေအကျမတို့မျိုးစေ့စိုက်ဖို့အချို့အပိုင်းတွေဖိထားပတ်စံကတင့်ကိုမချီနှောင်ထားစေနဲ့။တင်ကပတ်စံကိုခွေခန့်တတ်မယ်။သစ္စာရှိမယ်ဆိုဖခင်ကကြံတဲ့အပိုင်းတွေမှာပါသင်မတောင်းတဲ့အပိုင်းတွေမှာပါသင်ကိုပြန်ပေးလိမ့်မယ်။ hallelujah ပေဒရုတည့်ရက်မှာယေရှုနဲ့တွေ့တယ်။ယေရှုသူ့ကိုတပည့်အဖြစ်မခေါ်သေးဘူး။အဲ့နေ့မှာဖြစ်ချင်တော့ तू ကငားများတညာလုံးများတယ်။မရဘူး။တကောင်မှမရဘူး။အဲ့မိုးလင်းကနီးစစဲမှာယေရှုရောက်လာပြီးတော့မင်းရဲ့လှေကိုသုံးလို့ရမလား။အတရားဟောမယ်။အဲ့မှာလေလူတွေကအုပ်အုပ်သေးသေးပဲယေရှုရဲ့တရားဟောချက်ကိုနားထောင်ဖို့စင်မရှိဘူး။မတည့်ရက်မဲ့နေရာမရှိဘူး။အယေရှုသူ့ရဲ့လေလေးကိုငားပြီးတော့အဲ့လေပေါ်ကနေယေရှုကတရားဟောတယ်။တကယ်တော့ပေတရုအတွက်လေငားပေးရတယ်ဆိုတာကသူ့အတွက်အဖို့ခါရှိတယ်။ဘာဖြစ်လို့လဲ။တငားတွေတယောက်ပဲလေနေရာတကယ်တော့ကျမတို့ဟောကန်းတစ်ခုတော့ငားတယ်ဆိုပတ်စံပေးရတယ်မလား။ယေရှုလည်းတကယ်တော့သူ့လေငားပေးရင်တကယ်တော့ပတ်စံတောင်းရမှာဘလောက်ပေးမှလဲ။အဲနော်ဂျေးတွေပါဖြတ်လို့ရတယ်တကယ်တော့အမေ तू free လုပ်ပေးတယ်ယေရှုကို။အဲ့ပြန် तू အခြားတငားတွေအလုံးကအဲ့နေမှာ security လုပ်ပေးရယေရှုကိုမထိခိုက်အောင်ဘာလို့လဲဆိုတော့ယေရှုကိုအလုံးကထိကျင်ကြရတယ်လေနော်တို့ကျင်ကြရဟလာယေရှုကအနာရောဂါတွေငြိမ်းပေးတယ်လူနာတွေကျန်းမာစေလွတ်မြောက်ခြင်းတွေပေးတရားတွေဟောတယ်ဆိုတော့အချို့ကလည်းယေရှုကိုဂိမ်းနဲ့ပေါက်တက်ခြင်းနဲ့လူလဲရှိရအဲ့ထဲမှာအဲ့တော့ယေရှုကသူနဲ့သူ့ရဲ့အဖွဲ့တွေအလုံးကအလုတ်တွေအလုံးကိုရက်ပြီးတငားတွေလုံနေတဲ့အလုတ်တွေအလုံးကိုရက်ပြီးတော့ security လုပ်ပေးတယ်အဲ့တော့ကျန်းစာထဲမှာမပါပါဘူးဒါကကျမမြင်ရောင်ပြီးတော့မြင်ကြည့်ပြီးတော့ပြောပြတာပါအမေအချို့ကပြန်ဖက်လို့ယေရှုကယေရှုကိုပေဒရက် security လုပ်ပေးရဗမာပါလို့လဲဆိုရင်ကျမက complaint တက်နေမှာဆိုလို့နော်အဲ့တော့သူတို့အားလုံးလည်းအလုတ်ကိုထားရတယ်ပြီးတော့သူတို့လေကိုလည်းငားပေးရတယ်တကယ်တော့ဒါပေဒရုတွက်ဘာလဲမျိုးစေ့ဖြစ်တယ်ပေဒရုမျိုးစေ့ဂျေးလိုက်တာယေရှုရဲ့နိုင်ငံတော်အတွက်ဘာဖြစ်လာလဲယေရှုကခဏနေတော့သွားပါတဲ့ရေနဲ့ရာကိုရွှေ့ပြီးတော့ပိုက်ကုံကိုပစ်လိုက်ပေဒရုပြစ်လိုက်တဲ့ခါပါရလေငါလေနှစ်ဆင်းနစ်လူမတက်ရတယ်။သူမျိုးစစ်ကျေးလိုက်တဲ့အရာကိုဖခင်ကသူလိုအပ်နေတဲ့အရာပြန်ပေးတယ်။ပေဒရုအိမ်ထဲမှာဘာလုံနေတာလဲပြော။ငါလုံနေရ။ပတ်စံလုံနေရ။ဟာလေလုယာ။အချို့လူတွေကငွေချင်းမျိုးစစ်ကျေးတဲ့အခါငွေချင်းတွေပြန်ရိတ်ရတယ်ခွင့်ရတယ်။ဒါပေမဲ့ငွေချင်းတစ်ခုပဲရိတ်ရမှာမဟုတ်ဘူး။အခြားသောအရာတွေလည်းပြန်ရိတ်ရမှာ။Hallelujah. တည့်ရမှာအမျိုးသမီးတယောက်သူ့နာမည်ရှုနဲ့အမျိုးသမီးလို့ခေါ်တယ်။
तू का छन ता रे अम्यो तमी टियाओ फिट दे पिरो भया लू रे ओले तू अयान यो ते रे तू एमा अखन तखन को भया लू रे लाय ते बो सोबी तू एंखान ओ फे था रे ए एंखान ने मा तू अकाउ सों तन तन शिन शिन ने नो अकाउ सों मो या रे था पी रे अरी खि मा रो भा रे था पी ले रो जमा मती ती जा रो तखु आ रो काउ ने या रे तू था पी रे तत तय यय तू था पी रे အဲ့ခါမှာအေလိရှေဆိုတဲ့ဖယားလူအားကြီးမျိုးကိုရောက်လာတဲ့ခါမှာသူကပြောတယ်ကျမရဲ့အိမ်မှာပဲတေးရမယ်ဒီအိမ်မှာတေးပါကျမတို့အေဝတ်ပြုပြရစီအေဝတ်ပြုရဲဆိုတော့ဘာလို့လဲပတ်စံလိုရဲဟုတ်တယ်မနော်ဘယ်နည်းအောင်အေဝတ်ပြုဘူးလဲမပြုဘူးဟုတ်ဆိုပတ်စံကုန်မယ်ဆိုတာသိလို့မဟုတ်ပါဘူးနော်အားလုံးကအေဝတ်ပြုခြင်းကြတဲ့လူတွေကြီးပဲဖြစ်တယ်ပြောပါငါအေဝတ်ပြုခြင်းတယ်လို့ဘေးကလူကြည့်ပြီးပြောလိုက်ပါ Okay hallelujah အဲ့တော့ကျမအေဝတ်ပြုတ်ဘူးတယ်လူတွေများစွာကိုအေဝတ်ပြုတ်ဘူးတယ်ပတ်စံအရန်ကုန်တဲ့အလုပ်တစ်ခုဖြစ်တယ်အေဝတ်ပြုတ်တယ်ဆို breakfast lunch dinner လေးစဉ်းစားကြည့်လေနော်အဲ့လူကဖျားခင်နိုးစော်လို့ဆိုပြီးတနှစ်လောက်နေဘယ်နဲ့လုံးမလဲနော်အဲ့တော့ဒီလေးရှိရလေဖျားနိုးစော်တဲ့ line ရှောက်သွားတဲ့လူလေးနော်ဒါမဲ့သူပြောကျမအိမ်မှာပဲတေးရမယ်ကျမအိမ်မှာတေးပါကိုရောအတွက်ကျမတီးတက်အခန်းပြင်ထားပေးတယ်ကြည့်ပါကျမတို့မျိုးစိတ်ကျေးဖို့အတွက်တီးတန့်ဖယ်ထားတဲ့အရာရှိရပစံလာခရလာမျိုးစိကျေးဖို့တီးတန့်ဖယ်ရမယ်မဟုတ်ဘဲနဲ့ကြုံရင်နှိုးစော်ရင်နှိုးစော်သလိုပဲကျေးတာမျိုးမဟုတ်တီးတန့်ဖယ်ထားရမယ်ပြီးမှဖယားနှိုးစော်ရင်အဲ့ထဲကနေပေးရမယ်သဘောပေါက်မလားအဒီမျိုးသမီးတီးတန့်ခန်းတစ်ခုဖယ်ထားတယ်အီလီရှေကိုထားတယ်အဲ့နဲ့အီလီရှေသူ့မေးလာတနေ့ကျထူးဆန်းတဲ့မိကွန်းတစ်ခုမေးတယ်မင်းငါဘာဆုတောင်းပေးရမလဲဟာလေလုယာမျိုးစိကျေးတဲ့သူကိုဖယားကကောင်းချီးပေးတယ်ဘလို့ကောင်းကြီးပေးရမလဲဆိုရှာပြီးတော့ဖခင်ကောင်းကြီးပေးတယ်။အဲ့ဒါ तू ပြောရခါအဲ့အမျိုးသမီးကဖြစ်ချင်တော့ तू ဘာမှမလို့ဘူးဖြစ်တယ်။ तू ကပတ်စံရှိရဲ့အမျိုးသမီးဖြစ်တယ်။ဘာမှမလို့ဘူး။အဲ့ဒါ तू ပြောရဲရတယ်ကိစ္စမရှိဘူး။ကျွန်မဘာမှမလို့ဘူး။အမေအေလိရှေကပြောတယ်မဟုတ်ဘူး။မင်းငါစုတစ်ခုခုတော့ပေးရမယ်။ဒါနဲ့အေလိရှေရဲ့ကျွန်ဖြစ်တဲ့ဂေဟာဇီကဘာပြောလဲဆိုတော့ तू မားတဲ့ကလေးမရှိဘူးတဲ့ဂေဟာဇီကလည်းအရင်မြင်တတ်တယ်အန်တူနကွတ်တော့ငွေအရင်ကြိုကြိုပြီးမြင်တတ်တယ်အဲ့မြင်တတ်တာလေကောင်းတဲ့ဘက်မှာတုံးတော့လေမစိုးပါဘူးမကောင်းတဲ့ဘက်မှာသွားစိုးတော့သွားတုံးတော့လေဟလာနေမန်ရဲ့ပစ္စည်းတွေသွားယူတော့လေနူသွားတာပေါ့နော်အဲ့တော့ဘာဖြစ်လဲနော်အကွက်မြင်တတ်တာလေကောင်းတာရှိတယ်လို့မကောင်းတာလေးရှိတယ်တတိထားဖို့လိုတယ်ခါလေအရင်မြင်တတ်တဲ့လူတွေနော်ဝိညာဉ်တော်နောက်ကိုလိုက်ဖို့လိုတယ်အမေအသွားသားမြင်တတ်တယ်သူ့မှာကလေးမရှိဘူးတဲ့အားနဲ့အေလိရှေကအမျိုးသမီးကမတောင်းဆိုဘူးနော်ကျမကလေးလိုချင်တယ်မတောင်းဆိုဒါပေမဲ့အေလိရှေကသူ့လိုအပ်တဲ့အရာကိုဘာလုပ်လိုက်လဲဆုတောင်းပေးလိုက်မျိုးစေ့ချင်းရင်လိုအပ်တဲ့အရာကိုဖခင်ပြန်ဖြည့်ပေးဒီအမျိုးသမီးကပတ်စံမလို့ဒီအမျိုးသမီးလိုနေတာတားလိုနေတာဟာလေလုယာဖခင်ကသူ့ကိုဘာလို့ပေးလဲတားပြန်ပေးတယ်ဒီနေ့အားပေးခြင်းနဲ့မိတ်ဆွေသင်ပါလိုနေလဲအချို့လူတွေကလေးရဖို့လိုတဲ့လူတွေရှိတယ်အချို့လူတွေယောက်ျားရဖို့လိုတဲ့လူရှိတယ်အချို့လူတွေမိန်းမရဖို့လိုတဲ့လူရှိတယ်အာမင်အချို့လူတွေအိမ်ရဖို့လိုတဲ့လူရှိတယ်အချို့လူတွေကားရဖို့လိုတဲ့လူရှိတယ်။ကျွန်တော်မလိုပါဘူး။ကိုယ့်ကိုကြည့်လိုက်ရင်တော့ကျွန်တော်ဘာမှမလိုပါဘူး။ကျွန်တော်မှအားလုံးရှိတယ်။လစဉ်ဝင်ငွေလည်းရှိတယ်။နေစရာအိမ်ငှားလည်းအိမ်ငှားဘဝနဲ့အဆင်ပြေနေတယ်။ဘယ်ကဖရားပြော No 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 you need a house. မင်းအိမ်လိုတယ်။ No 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 မင်းယောက်ျားလိုသေးတယ်အချို့လူတွေဟောမင်းမိန်းမလိုတယ်အချို့တင်ကျွန်တော်မလိုတော့ဘူးထင်တယ်ဒါပေမဲ့ဆိုရင်မျိုးစိတ်ကျဲတယ်ဆိုရင်သင်ပါလိုလေဆိုတာဖခင်ကရှာပြီးတော့သင်ကိုပြန်ပြီးကောင်းချီးပေးမှာဖြစ်တယ်အချို့မပြောရဖခင်ကလိုအပ်တဲ့အရာမရှိရဘူးလိုအပ်တဲ့အရာမရှိဘူးလို့လေဆိုတော့သင်အမြဲတမ်းမျိုးစိတ်ကျဲတယ်တော့ဟာလေလုယာအချို့ကပြောမှာဆရာမရေဖခင်ဘာဖြစ်လို့မျိုးစေ့ကိုတောင်းရတာလဲဖခင်ဘာဖြစ်လို့ကျွန်တော်တို့စီကနေပြီးတော့မျိုးစေ့တောင်းဖို့ရန်အတွက်မျိုးစေ့ကျေးဖို့ရန်အတွက်မျောလင်းရတာလဲဖခင်ဘာလို့လဲဆိုတော့ဖခင်ကောင်းကြီးပေးဖို့နီလန်းရှာနေလို့မျိုးစေ့ကျေးတာဟာကျွန်တော်တို့ဖခင်ကောင်းကြီးပေးဖို့ရန်အတွက်အခွင့်အရေးဖြစ်စေဖခင်ကရှေ့မောက်မှာဖျားကဘသူကောင်းကြီးပေးရမလဲဆိုအမြဲတမ်းလိုက်ရှာနေ။ဘယ်နှယောက်သိလဲ။ဖျားကဘသူကိုဆုံးမမလဲလိုက်ရှာနေမဟုတ်နော်။ဘယ်တယောက်မှားမလဲ။တယောက်လာလာလာငါတင်းပုံးလေးထွန်းအာ။ဖျားကအဲ့လိုမျိုးလှုပ်ချင်တာမဟုတ်။ဘသူပေးရမလဲ။ဒီတယောက်ပေးရမလား။ဒီတယောက်ပေးရမလား။ဘ
तू मा योंजी चेन शी ले ओ तू मा योंजी चेन शी ये तू पे कम बो यान ड्राइव मना तू मा योंजी चेन शी आंग आ मिया योंजी चेन हा तो सों तो कुन आप ये मिया रा पिटे हो ला अच्छे में शी योंजी चेन हा अते चेन सामा बियो बी दा Who has faith? Pihak yang kau cuci bebo lagi sya, scan lo dah. Tanda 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 tanda, ti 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 ti, di dia masih ye. Pihak yang bebo tu lagi sya ni ya. Ejam orang music je jam balai. Pihak kau cuci bebo tu kau ye bisa. Di jauh nale si jenis tu yoba ya ubah mama jiwa. Jom orang yoba butuh kani listen ni, angin kongan ni koma ni ya. Yoba jauh alang ti. Yoba, cantari tertiyan ni biro, ni rinya rinje, senyer le dupi tuare, yoga le kanzari lupi tu. Eri gamat tu tengai jen tau yoga lala, bisakan nature. Me malu, me apje lolo, paya me somma rasu, lala bisakan nature. Paya eri lupi tau yoga tu bom jau. Er paya kat gengen tu ro, wipe up lolo lalu yar, karen otte ya senyer lalu yar. He paya gengen tu ro, Jesus bujan. Biro. Ini pihak mana? Yoba gule, pihak sejen macam macam ni ada lumayan sejen. Atau pihak balu le, sahaja macam tu juga dia. Angin kongan ni biro koma. Yoba butuh kani listen ni angin kongo. Tui bisu pihak one two three. Toto cara pihak di Yoba meno mubima. Tema nyoda elif ale. Tenen ten aswe kemun naya gu ngah nyetui. Ajau muka ngah jo yoba di ngah ajau iya gu homen zua piu tegedo. Tenodi mabio do piu ye nuati kuna kau ne toti kuna kau no gu yubile. Ngah jo yoba tendo tuai ye tenod misho ya yego buzo jalo. Ngah jo yoba di tenod apo sudau yami tu imnya nago ngah cau mi. Do moho ngah jo yoba di ngah ajau iya gu homen Tenodih mabiodo apa ni alia ngasih mihu maino mui. Todo cara piam mata romudi dai. Tema miota elifat, shua miota bilde, nima miota safe zofaru di tuai biujai. Cara piam di yoba imnya nago tau domui. Aduh piam balu kaila soi. Minore yoba si ma tuai biro sudang kayame. Wah, baca mulu piam ka di nila ne alu alu dale. Yoba si ma tua bi sudah angkat ma meno apil lo me. Degeru piyashi ma betau me me ya ulah. Ya rabeli. Degeru tiu wincha tau me ma bedu tau me ma le piyago tau me ma be. Hola. Tapi piyalo mulu kai. Yoba si ma tua bi sudah angkat. Bajang le. Bajang le. Why? Cuma ne dua piu jia. Anau angeh tu sama bare. Yoba, listen ni angin itu sama. Paya, Yoba di aswe kembono apo sudam pima tu kaya do doka ajangu. Tara paya di pesiwe ayen tan nasa do osago beromui. Bahang paya tu go sudam kaina le suro. Yoba go lumiao si cello pide. Paya adginga tebiain nte gate lone ngan kangu pide. Amnya mama tawa, payah dikendi, tapi ainat he, gate lo nengah nak kau ambil. Yoba ule piami kauji bejchen, tapi yoba kauji bebo tu, akui ye payah asyar, tu balo nai malay. Hama tu le, lomah kui ne bipir. No, ayah ni makau ambil lo lo, la, zarong aro tu payah kauji be de, oh payah kem be de, payah biar yau deh ne, payah nama bongji bazi. Ame ni jalan le kacaroh, kau mui de ne kau cincai kau, kau lo bapulo jono mui ada le pin ne, oma kui ne bidua, er balu oma payah kauji be boleh ni lan sya, payah shalom ya, er balu wale so payah yobau sudang kaya. Tu mian kauji be de luah, kau ren kauji kanza ame so ni amashi, er payah ye supernatural law pin de, tebawa law. Ni ama, ada balai. Tumiau kamji beri luah, korai kamji kanzam. Ada payah kan gate lor nengah nak kamji de. Ho tumiau kau le lumiau sih cene, tiang le sih cene. Dah me di tumiau di dalam lumiau lumiau. Payah sih ma, betau membiro kamji aduai. Terus tumiau beri lumiau tu ama. Yoba di dalam jangke ma. Ada balu balis so payah. Yoba terus sudang kain. Yoba terus le sudang baby le biro yoba bal lumiau tu ayo. Hallelujah. Yoba music jele yo yoba ba lumiao doa yo. Tapi cuma ye je. Tapi kalau macam cuma kalau cene dan kalau lumiao, payah belum lulus je. Payah mana pemzah amium amium ni payah lulus.
ဖယားကလှုပ်စေခြင်းနဲ့နီလန်အထီရောက်ဆုံးဖြစ်တယ်သင်လည်းကောင်းကြီးရမယ်သူများလည်းကောင်းကြီးရမယ်ပြောပါဖယားနီလန်နိုင်လို့ရင်ငါလည်းကောင်းကြီးရမယ်သူများလည်းကောင်းကြီးရမယ်ဟာလေလုယာအာမင်ဝါကျွန်မနည်းနည်းတဲ့ຢာဒီနေ့ပြောနေဖယားကလက်ခုပ်ကြည့်ပြီးတော့ချီးမွမ်းရအောင်အဲ့ယောဘကိုကောင်းကြီးရဖို့အတွက်မျိုးစိတ်ကြဲခံယောဘဟုတ်ကိုရောကလည်းဒီ3ယောက်လာကျွန်တော်စုမတောင်းပေးချင်ပါဘူးလို့ယောဘပဲမလွတ်မြောက်ပါတခါလေးမှကျမတို့ကလေသူများအတွက်လို့ထင်နေတဲ့ຢာတွေကိုယ့်အတွက်ဖြစ်နေမျိုးစေ့ကျဲသူ့အတွက်မဟုတ်သင်အတွက်ဖြစ်တယ်ဟာလေလုယာတခါလေးဖခင်မျိုးစေ့ကျဲခိုင်းနေလို့ပေးချင်စရာရုပ်တစက်မှမပေါ့အဲ့မေးပေးလိုက်ပါယောဘကောင်းကြီးပေးဖို့ဒီ3ယောက်ကစဉ်းစားသူ့ကိုနာကျင်စေတဲ့3ယောက်နေ့တိုင်းမှာသူ့အသားကိုနော်အဲ့နဲ့လာလာထိုးနေတဲ့3ယောက်ဖြစ်တယ်ဘလို့ဆူတောင်းပေးခြင်းမှာဘလို့ကောင်းချီးပေးခြင်းမှာခွင့်လွတ်ပါတယ်ပြောခြင်းစရာစိတ်တခုမှမရှိဒါမဲ့ तू လွတ်မြောက်ဖို့ဖြစ်နေအာမင် तू မြောက်ကောင်းချီးပေးတာကိုကောင်းချီးရဖို့ဖြစ်နေဟာလေလုယာအယောဘဘာလို့လိုက်လဲဆူတောင်းပေးလိုက်တယ် तू ကိုရိုင်းအခြားလိုအပ်သမျှကောင်းချီးပြန်ခံစားရတယ်အဲ့ဒီပြင်နှစ်ဆသောကောင်းချီးပြန်ရတယ်ဟာလေလုယာHallelujah. ဖျားတကယ်ဒုက္ခပေးဖို့ရှာနေတာမဟုတ်ဘူး။ကောင်းချီးပေးဖို့ရှာနေတာ။ဖျားတကယ်ကောင်းကင်ရဲ့မိတ်ဆွေကိုကောင်းချီးပေးစရာအကြောင်းဖြစ်ဖို့ရန်အတွက်ကျမတို့မျိုးစေ့ကျေးဖို့လိုတယ်။ Hallelujah. Hallelujah. ဒါမိတ်ဆွေနားလေစေခြင်းနဲ့ဖျားတကယ်ကောင်းချီးပေးတဲ့အခါမှာဖျားတကယ်ကနည်းနည်းလေးပဲပေးတာမဟုတ်။မိတ်ဆွေကိုဖျားကောင်းချီးပေးတဲ့အခါမှာပြည့်စုံတဲ့အထိကောင်းချီးပေးတာဖြစ်တယ်။ဒီရနေပတ်သက်ပြီးတော့ကျမတို့နော်ကျမတို့ favorite scripture ကျမတို့အရန်သဘောကြတဲ့ Philippi OSR ခန်းကြီး၄အငယ်၁၉မှာကျမတို့ညင်ရတယ်ငါ၏ဖျားခင်သည်ဘုံအာနုဘော်နဲ့စံပေရိုမူသောစီးစိမ်ရှိသည့်အတိုင်းသင်တို့အလိုရှိသမျှသောအရာတို့ကိုယေရှုခရစ်အားဖြင့်ပြည့်စုံစေတော်မူလိမ့်မည်ဒီမှာဘာပြောလဲသင်တို့အလိုရှိသောအရာမှန်သမျှတို့ကိုအလိုရှိသောအရာဆိုဘာလဲ what you want it is not what you needလိုတာပဲမဟုတ်ဘူးအလိုရှိတာ want နဲ့ need နဲ့ကမတူဘူးဖြစ်တယ်ကျမအင်းကြီးတစ်ထဲလိုချင်တယ်အဲ့ကျမလိုချင်တာကျမလိုအပ်တာဖြစ်ချင်မှဖြစ်လိမ့်မယ်အမေဆွေတိလားဖခင်သင်လိုအပ်တာကိုလိုချင်တာရောပေးချင်တယ်ဖခင်ဖြစ်တယ် hallelujah သင်လိုအပ်တာကိုလိုချင်တာရောပေးမယ်ဖခင်ဖြစ်တယ်ပြောပါငါဖခင်ကလိုအပ်တာရောလိုချင်တာရောပေးမယ်ဖခင်အမေဖခင်နဲ့ပတ်သက်ကျမတို့မှန်ကန်စွာမြင်ဖို့လိုတယ်right believe ကျမတို့မှာရှိဖို့လိုတယ်အဲ့တော့ဖခင်ကဒီမှာဒါပေမဲ့လူတွေကကျမတို့ကစံစာဆိုတပည့်ကြီးပဲဖတ်ချင်တာပြဿနာအပေါ်ကြတော့မဖတ်ဘူး Okay အပေါ်ကျမနဲ့အတူဖတ်ရငွေ15ကနေစပြီးတော့ဖတ်ရဖိလိပ္ပိဩရစာခန်းကြီးလေးငွေ15ကနေဖတ်ရ1 2 3အချင်းဖိလိပ္ပိမြို့သားတို့ဧဝံဂေလိတရားကိုဟောစပြု၍မာကေဒိုနီပြည်မှငါထွက်စေရှိသောအခါအလူလူချင်းအလူခန့်ချင်းအမှု၌သင်တို့မှတပါအဘေးအသင်းတော်မြငါနှင့်မဆက်ဆံကြသတ္တလောနေမျိုး၌ငါရှိစဉ်ပင်ငါလူတို့အရာကိုသင်တို့သည်နှစ်ချိန်တိုင်အောင်ပေးလိုက်ကြ၏ထို့သောဆိုသောငါအလူအရှာသည်မဟုတ်သင်တို့၌ကြွယ်ဝသောအကျိုးကိုရှာ၏ယခုခါအရာရာ၌ငါရတတ်၏ဩစာကြွယ်ဝ၏မွေးကြိုင်သောအနတ်နှင့်ပြည့်စုံ၍ဖယားသခင်နှစ်သက်အားရတော်မူသောရစ်ဒီဟုသောသင်တို့ပေးလိုက်သောအရာတို့ကိုအေဖာဖျောရိတ်လက်မှငါခံရသည်ဖြစ်၍ကြွယ်ဝလျက်ရှိငါ၏ဖယားသခင်သည်ဘုံအာနုဘော၌စံပေတော်မူသောစီးစိမ်ရှိသည့်အတိုင်းသင်တို့အလိုရှိသမျှသောအရာတို့ကိုယေရှုခရစ်အားဖြင့်ပြည့်စုံစေတော်မူလိမ့်မည်ဒီကျမ်းစာဘာနဲ့ချိတ်ဆက်ထားလဲအပေါ်မှာမျိုးစိတ်ကြေးခြင်းနဲ့ချိတ်ဆက်ထားတယ်ဖိလိပ္ပိအသင်းတော်ဟာပေါလုရဲ့ mission ခရီးစဉ်မှာ mission journey မှာအဓိကမျိုးစိတ်ကြေးတဲ့လူတွေဖြစ်တယ်ဒါကြောင့်မို့ကျွန်တော်တို့ဒီသာသနာအတွက်မျိုးစိတ်ကြေးတတ်ဖို့လိုတယ်သာသနာလုပ်တယ်ဆိုတာပတ်စံလိုအပ်ပါတယ်ကားကဘလီနဲ့စီးလို့မရပါဘူးကျွန်တော်တို့ကားတွေငားဖို့ရန်အတွက်ပတ်စံလိုအပ်တယ်ဟုတ်လားဖယားသခင်ကအဲ့ဒီအတွက်ကျွန်တော်တို့ကိုမျိုးစိတ်ကြေးစေခြင်းအမျိုးစိတ်ကျေးဖို့ရန်အတွက်လို့တယ်အဲ့မျိုးစိတ်ကျေးတဲ့လူတွေဟာဖခင်ကပြောတယ်သင်တို့အလိုရှိသောအရာမှန်သမျှတို့အလိုရှိသောရဲ့ဆိုအချို့ကပတ်စံလိုခြင်းမလိုလိမ့်မယ်အချို့ကအိမ်လိုတဲ့သူတွေရှိတယ်အချို့ကသားသမီးလိုတဲ့သူတွေရှိတယ်အချို့ကလွတ်မြောက်ခြင်းလိုတဲ့သူတွေရှိတယ်
အာမင်ဖခင်ကအလိုရှိသောအရာမှန်သမျှတို့ကိုယေရှုခရစ်အဖင်ပြည့်စုံစေတော်မူလိမ့်မယ်ဒါကြောင့်မို့ကျွန်မပြောတာသင်ငွေချင်းမျိုးစေ့ချင်းရင်သင်မကျဲတဲ့မျိုးစေ့တွေပါပြန်ပြီးတော့ရေးရဟာလေလုယာအစပီရီချူအယ်လောဖြစ်တယ်ဖခင်ကလီမစ်မလုပ်ပါနဲ့ဖခင်က unlimited god ဖြစ်တယ်ဟာလေလုယာသင်မျိုးစေ့တွေကိုတိုးပွားစေနိုင်တယ်လို့သင်မကျဲတဲ့မျိုးစေ့တွေပါသင်အောင်ပြန်ရိတ်ခွင်ပေးလိမ့်မယ်အာမင်ဖခင်ကမျိုးစေ့ကျေးခြင်းနဲ့ပတ်သက်ပြီးနောက်တစ်ခုကျွန်တော်ကျမ်းစာမှာလေးမြတ်ကျွန်တော်ဆက်ပြီးတော့ဖတ်ဖို့အဆင်ပြေသေးလားokay စာလံကျမ်း105ခုမြောက်သောစာလံခန်းငယ်38-42မှာကျမတို့မြင်ရမိမိလူတို့ကိုခြွေငွေပါလျက်ထုတ်ဆောင်တော်မူ၍သူတို့အဆုစု၌အားနေသောသူတယောက်မှမရှိအေကုတို့ပြည်သည်သူတို့ကိုကြောက်သောကြောင့်သူတို့သည်ထွက်သွားသောအခါတပြည်လုံးဝမ်းမြောက်ကြ၏သူတို့အပေါ်မှာမိုးတိမ်ကိုဖြန့်၍ညအခါလင်းစရာဖို့မီးကိုပေးတော်မူ၏သူတို့သည်တောင်းသောအခါငုံများကိုဆောင်ခဲ့တော်မူ၍သူတို့ကိုကောင်းကင်မုန့်နှင့်ရောက်ရဲစေတော်မူ၏ဟာလေလုယာဖခင်သခင်သည်ကောင်းကြီးပေးတဲ့အခါမှာရောက်ရဲတဲ့အထိကောင်းကြီးပေးတယ်ရောင်ရဲတယ်ဆိုတာဗါလဲအသေးမှာပြေဝသွားတဲ့အထိတော်ပြီမလို့တော့ဘူးပြောရတဲ့အထိပြောပါအောင်ဖခင်ငါ့ကိုရောင်ရဲစေတယ်အမေအချားရတွေချားသူတွေကတင့်ကိုရောင်ရဲစေနေပါမို့ဖခင်သခင်ကပဲတင့်ကိုရောင်ရဲစေဖခင်ရဲ့ကောင်းကြီးကတင့်ကိုရောင်ရဲစေကောင်းကင်မုန်နဲ့ရောင်ရဲစေတော်မူကြီးကြောက်ကိုလည်းဖွင့်လက်တော်မူသဖြင့်အားလုံးမမိရဲ့ခန္ဓာရရဲမှာသူတို့တောက်စီရရေမရှိဘူးအဲ့ခါမှာဖရပါလေကြောက်ထဲကနေရေထွက်စီကြောက်ကိုလေဖွင့်လက်တော်မူတဲ့ပြင်အဲ့ရေကမနေဆောင်ပြီးတော့ရေတစ်စက်ထွက်လာမို့အားလုံးကဝိုင်းပြီးစောင့်နေရတဲ့ပုံစံမျိုးနဲ့မဟုတ်ဘူးဘလို့ပုံစံနဲ့လာတယ်လေဆိုကြည့်အောင်ရေသည်ထွက်၍သွေးချောက်သောအရင်၌မြစ်ကဲ့သို့စီးသွားလေဖရသည်ကကောင်းကြီးပေးတဲ့အခါဘလို့ပေးလဲမြစ်ရေစီးစင်းတယ်လို့ပဲအရှိန်ဟုန်နဲ့ကောင်းကြီးပေးတာဖြစ်တယ်ဒီမှာပြောမယ်သင်ရဲ့ကောင်းကြီးကမရက်သွားဘူးဖြစ်တယ်အချို့ပြောရင်ငါဒီနှစ်မှာကောင်းကြီးခံစားရတယ်နောက်နှစ်မှာကောင်းကြီးခံစားရတော့ပါမလားမသိမိတ်ဆွေမြည့်ရလို့ပဲစီးစင်းအောင်မှာဖြစ်တယ်ပြောပါဖခင်ကောင်းကြီးကငါ့ဘောမှာမြည့်ရလို့ပဲစီးစင်းအောင်မယ် More is coming တပ်ပြီးတော့လာအောင်မှာဖြစ်တယ် Hallelujah မဆုံးမပေါ်လေနည်းနည်းလေးဖခင်ကပေးမှာမဟုတ်ဘူးအရှိန်ဟုန်နဲ့စီးစင်းစေတာအဲ့ဒီရေကထွက်လာတဲ့အခါမှာကျမတို့မြင်ထားတာကကြောက်ထဲကနေရေလေးတွေကဒီလိုလေးနည်းနည်းစီနည်းနည်းစီထွက်လာမနော်တော့လို့မဟုတ်မြစ်လိုပဲဝေါ်ဆိုလို့ထွက်လာဟာလေလုယာအကြောင်းမူကဒီမှာနားလေစေခြင်းတယ်ဘာကြောင့်ကောင်းကြီးပေးတာလဲဘာကြောင့်ဣသရေလလူတွေကောင်းကြီးခံစားရလဲမိမိကျွန်အာဗြဟံ၌ထားခဲ့ဘူးသောတန်ရှင်သောဂတိတော်ကိုအောက်မေ့တော်မူ၏အာမင်ဘာကြောင့်ဖခင်ကောင်းကြီးပေးတာလဲအာဗြဟံမျိုးစေ့ဆိုင်ခဲ့လို့ဖြစ်တယ်ချိုရီကျွန်တော်မျိုးစေ့ဆိုင်ဘယ်လောက်ခံမလဲအပြင်မှာကျွန်တော်တို့မျိုးစေ့ဆိုင်ရင်တော့မျိုးစေ့သည်ဆိုတာเนาะဒီအပင်တပင်စာအတွက်ပဲဖြစ်တယ်အဲမိတ်ဆွေသိလားတင်မျိုးစေ့ဆိုင်ရင်ဝိညာဉ်ရနေပေမှာတင်မျိုးစေ့ဆိုင်တယ်ဖရားနိယာမနဲ့တင်ဟာသဘောတူပြီးတော့မျိုးစေ့ဆိုင်တယ်ဆိုရင်အဲ့မျိုးစေ့ကမရက်ဘူးဖြစ်တယ်သူဆက်သွားနေတာ generation တစ်ခုပြီးတစ်ခုနောက်မျိုးဆက်တစ်ခုပြီးတစ်ခုဒီနေ့တင်ဆိုင်ခဲ့တာတွေကမရက်သွားတင်အမြဲတမ်းဆက်ရိတ်ရအောင်မယ်နောက်နှစ်လည်းရိတ်ရအောင်မယ်နောက်10နှစ်မှလည်းတင်ရိတ်ရအောင်မယ်နောက်နှစ်တရာမှလည်းတင်နောက်မျိုးဆက်တွေကရိတ်ရအောင်မှာဖြစ်တယ်အာဗြဟံကိုဖျားသခင်ဖွေခဲ့တဲ့ဗြိဉ္ဉ်ကိုအောက်မေ့တယ်အာဗြဟံကြဲခဲ့တဲ့မျိုးစေ့ကိုအောက်မေ့အာဗြဟံဘာမျိုးစေ့ကြဲခဲ့လဲသူ့သားဣဇက်ကိုရစ်ပူဇော်ဖို့ရတဲ့မျိုးစေ့ကြဲခဲ့မိစေဒီအဖြစ်ပြက်မှလည်းလေအာဗြဟံအရန်ထူးဆန်းတယ်သိလားအာဗြဟံဘာကြောင့်ဖခင်ဣဇက်ကိုတောင်းလဲ။ဘာလို့တောင်းလဲသိလား။ယောဘလိုပဲဖခင်ကောင်းကြီးပေးခြင်းလို့တောင်းတာ။ဖခင်ကောင်းကြီးပေးခြင်းလို့တောင်းတာ။အဲကြောင့်ဖခင်ကကျွန်တော်တို့တခုခုတောင်းရင်အမြဲတမ်းသိပါ။ကောင်းကြီးပေးခြင်းလို့။ကောင်းကြီးပေးခြင်းလို့အကြောင်းရှာနေတာ။ဒါရောဖခင်အကြောင်းရှာဒုက္ခပေးဖို့အကြောင်းရှာမို့ကောင်းကြီးပေးခြင်းလို့အကြောင်းရှာ။ဟာလေလုယာ။ဖခင်ကလည်းအကြောင်းရှာတတ်လား။ရှာတတ်တယ်ကျမတို့ခါလီလူတွေပြောတယ်နော်ဒီတရားတော့အကြောင်းရှာနေနော်ငါဒုက္ခပေးဖို့အကြောင်းရှာဒါပေမဲ့ဘုရားခင်အကြောင်းရှာဒုက္ခပေးဖို့မဟုတ်ကောင်းကြီးပေးဖို့ဘုရားခင်အကြောင်းရှာနေတောင်းနေအဲ့တော့အာဗြဟံတောင်းတဲ့ခါအာဗြဟံပေးတယ်မျိုးစေ့ကြေးလိုက်တဲ့ခါအာဗြဟံကိုအာဗြဟံကအရင်တော့လူမျိုးကြီးရဲ့ဖခင်ဘုရားအစတည်းကဂတိပေးပြီးသားဣဇက်ကိုမပေးခင်ကတည်းကလူမျိုးကြီးဖခင်ဖြစ်မယ်ဆိုတော့ပြောပြီးသားဒါပေမဲ့ဘုရားခင်ကောင်းကြီးနေတယ်တဲ့လူမျိုးကြီးဖခင်ပဲမဖြစ်တဲ့မင်းကလူမျိုးတကာရဲ့ဖခင်ဖြစ်တဲ့အာဗြဟံကို upgrade လုပ်ပေးလိုက်တယ် blessing upgrade လုပ်ပေးလိုက်တယ်
blessing ni upgrade လုပ်ခါနေတဲ့ခါတိုင်းမှာမျိုးစေ့ကျေးရ blessing upgrade ဖြစ်လာခါနေတဲ့ခါအာဗြဟံကအိဇက်ကိုမျိုးစေ့ကျေးလိုက်ကျေးလေကျေးဘုရားသခင်ကလူမျိုးကြီးရဲ့ဖခင်ပဲမဟုတ်တော့မင်းလူမျိုးတကာရဲ့ဖခင်ဖြစ်လာကျွန်တော်တို့ကိုယ်တိုင်ပင်လေအာဗြဟံရဲ့သားတွေလို့ခေါ်ခွင့်ဘုရားကပေးလာတကယ်တော့အာဗြဟံယေရှုခရစ်တော်အဖြစ်ကျွန်တော်တို့အာဗြဟံရဲ့သားသမီးတွေဖြစ်လာ hallelujah amen အဲ့တော့အာဗြဟံနဲ့ဖွဲ့ခဲ့တဲ့ဗြိညာဟာအဲ့ဒီမျိုးစေ့ဟာနောက်သားသမီးတွေမှာပါအရှိန်ဟုန်နဲ့စည်းစင်းပြီးတော့ကောင်းကြီးခံစားရတယ်။ဒီနေ့မှာအချို့သောလူတွေ negative mindset တွေဖယ်ဖို့လိုတယ်။ငါဒီနေ့တော့ကောင်းကြီးခံစားနောက်နှစ်တော့ကောင်းကြီးရပါမလား။နောက်နှစ်ကောင်းကြီးပုံများအောင်မယ်။ hallelujah မျိုးစေ့ဆိုင်တဲ့ခါမှာချက်ချင်းတော့မျိုးစေ့ရပြန်ပြီးတော့မရိပ်ရအောင်အပင်ချက်ချင်းမပေါက်ဘူးလေ။တခါတလေမှာစိုက်လိုက်ပြီးရအချိန်တစ်ခုဆောင်ရတယ်။harvest times or ye thing ya kala au saung ya da mae ai kala au saung ne akha ma yong chi chin ne saung mo lo de ai kala au saung ne akha ma anou lakkhana atwi kho ri phe bo lo de yong chi chin ne myan me nga ha jwe wa so pyan le ye thing ya me tu phit de ai pyan nga ye thing ya me a ya ga be ro ma myet twa a mye de ma that pi ro la au me pyo ba au i am blessed forever အဲ့ဒါအမနောဒါဝိဒ်ပြောတဲ့စကားဖခင်ရဲ့အိမ်တော်မှာကောင်းကြီးခံစားပြီးတော့တသက်လုံးနေရအောင်မယ်တသက်လုံးကောင်းကြီးခံစားမှာအကျိုးလူရဲ့သင်ကောင်းကြီးခံစားလို့မနာလို့ပဲနဲ့လားပြောတယ်မင်းစင်မော်ရောက်တော့နေထားအောင်မို့ကွာပြန်ပြောလိုက်ပါတသက်လုံးစင်မော်မှာနေမှာအကျိုးသင်ကောင်းကြီးဘေရုံများမရမလဲဆိုထိုင်ပြီးတော့စောင့်နေဆောင်းရင်းဆောင်းနေသဘင်ဖြူသွားကြတယ်အာမင်ပြောပါငါတသက်လုံးကောင်းကြီးခံစားအောင်မှန်ကန်စွာယုံကြည်ပါမိတ်ဆွေနှုတ်ကပတ်တော်မှန်ကန်စွာယုံကြည်ပါဖခင်ရဲ့မိတ်ဆွေကိုယုံကြည်ခြင်းနဲ့မိတ်ဆွေကိုပြည့်စေခြင်းနဲ့သင်ယုံကြည်ခြင်းကိုဖခင်မြင်ခြင်းနဲ့သင်ယုံကြည်ခြင်းမြင်ရတဲ့မျိုးစေ့ဟာဖခင်ကောင်းကြီးပေးလာစေအောင်ဖြစ်လာလေဝိညာဉ်ရေးရာကောင်းကြီးတွေခန္ဓာပိုင်းဆိုင်ရာကောင်းကြီးတွေလိုအပ်ချက်တွေလိုချင်တဲ့အရာတွေအားလုံးမှာဖခင်ပြန်လည်ပြီးတော့ကောင်းကြီးပေးမှဖြစ်တယ်။ဒါတော့ဆိုရင်တော့နှုတ်ကပတ်တော်မိတ်ဆွေသဘောပေါက်ပြီးလို့ကျွန်မယုံကြည်အတူတကွဆက်ကပ်ရ